အလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အခုချိန်မှာကျမတို့ဖန်ဆင်းခြင်းရဲ့အထိမ်းမဲ့ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျမတို့ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ကျမတို့ဆွေးနွေးတင်ဆက်သွားမယ့်အကြောင်းအရာနဲ့ပတ်သက်ပြီးဆရာအနေနဲ့အနည်းငယ်ပြောပြပေးပါအောင်ရှင်။ကဘာမြေကြီးပေါ်မှာပထမဦးဆုံးအပြစ်ဝင်လာတဲ့အချိန်ကစပြီးတော့စာတန်ဟာလူများအားမန်တော်ဖျားကိုမေ့ရန်စူးစမ်းအထုတ်ခဲ့ပါတယ်။တခါတည်းရန်ရုပ်ထုကိုကိုွယ်ခြင်းကိုအစာပြုတ်ပေးခြင်းအဖြစ်တော်လကောင်းတခါတည်းရဝိညာဉ်များကိုကိုးကွယ်စေခြင်းအဖြစ်တော်၎င်းလူများကိုဖျားမေ့ဖို့ရန်စာတန်မာနလှုပ်ဆောင်ခဲ့ပါတယ်။ယခုခေတ်လူများဟာဖျားသခင်ကိုမသိဘူးမထင်မဲ့မင်ပြုလို့ဒါကများကြပါတယ်။ကျွန်တော်ဖျားသခင်ကိုစင်ချင်အောင်မြင့်ချင်းဖျားသခင်ရဲ့ယေရှုတစ္ဆာတော်ကိုစောင့်သိယုံကြည်ခြင်းဖြင့်ဖျားသခင်ကိုဝတ်ပြုကိုးကွယ်ခြင်းရဲ့အကြောင်းရင်းဟာဖျားသခင်ဟာကျွန်တော်ရဲ့ကျွန်တော်တို့ကိုဖန်ဆင်းတယ်ကျွန်တော်တို့ဟာအရာခတ်သိန်းကိုဖရာသခင်ထံတော်မှရရှိတယ်ဆိုတဲ့ရရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဖရာသခင်ကပေါ့နော်မှန်တဲ့ဖရာဖြစ်ကြောင်းကိုဘယ်လိုမျိုးအတည်ပြုနိုင်ပါလဲဆရာဧရှာ45ငယ်78မှာမိုးကောင်းကင်ကိုဖန်ဆင်းသောထာဝရဖရာမြေကြီးကိုပြုပြင်ဖန်ဆင်း၍အမြဲတည်စေသောအရှင်အချင်းဤဖန်ဆင်းတာမဟုတ်ဘဲနဲ့တတ္တဝါနေဖို့ဖန်ဆင်းတော်မူသောဖရာတခင်မိန်တော်မူဒီကငါဟာထာဝရဖြစ်ဖရာဖြစ်တယ်ငါမတပါအခြားသောဖရာမရှိဘူးဆိုပြီးတော့ဖော်ပြထားပါတယ်အဲ့အတွက်ကြောင့်ဖရာသိန်းနဲ့တန်းနဲ့ချီပြီးတော့ရှိတဲ့ထဲမှာကျွန်တော်တို့ထာဝရဖရာဟာမှနဲ့ဖရာဖြစ်တာကိုဖန်ဆင်းခြင်းအဖြစ်ဖော်ပြတာကျွန်တော်အနေနဲ့တွေ့ရပါတယ်ဟုတ်ကဲ့ပါရှင်။လူဟာပေါ့နော်ဘုရားသခင်ကိုဘယ်တော့မှမမေ့နိုင်ဘူးအတွက်ဘုရားသခင်ကဘလို့ပြည့်ညက်ထားတော်မူပါလဲရှင်။ဥပုံနဲ့ကိုတန်ရှင်းစေဖို့ရာထိုနဲ့ကိုအရက်ကိုအောင်းမေ့ပါတဲ့6ရက်ပတ်လုံးအလုပ်ကိုစူးစမ်းလုပ်ပါတဲ့။တတ္တမနဲ့ဟာဘုရားသခင်ရဲ့ဥပုံနဲ့ဖြစ်တယ်။ထိုနဲ့မှာတင်ရဲ့သားသမီးကျွန်ယောက်ျားမိန်းမတရိစံတင့်တကားတွင်မှနေတဲ့ဧည့်သည်အာဂန္တုကိုအလုပ်မလုပ်ရဘူးတဲ့။ဘာဖြစ်အောင်လဲဆိုထာဝရဘုရားဟာမိုးကောင်းကင်မြေကြီးတမုတ်တရာအရရမှာရှိသမျှတို့ကို6ရက်မှာဖန်ဆင်းပြီးတော့တသမနေ့ရက်မှာညီဝတ်စွာနေတော်မူပါတယ်။ထို့အတွက်ကြောင့်ထာဝရဘုရားဟာတသမနေ့ကိုကောင်းကြီးပေးပြီးတော့တန်ရှင်းစေပါတယ်။ထွဲ့မြောက်ရ20ငွေ8က20တဲ့အဲ့ရကြောင့်ကျွန်တော်အနေနဲ့တသမနေ့ဥပုပ်ဆောင်ခြင်းဟာကျွန်တော်ကိုးကွယ်တဲ့ဘုရားဟာဖန်ဆင်းရှင်ဘုရားဆိုတာကိုအတိမတ်ပြုခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒါဆိုရင်ဥပုံလေးကိုရောဘယ်ကလေးကစပြီးတော့အတီထောင်ခဲ့တာလဲပေါ့နော်။ဥပုံလေးကဘယ်ကလေးကစရှိတာဆရာ။အခုနောက်ပိုင်းမှာရှိတာလားဒါမှမဟုတ်ဘယ်အချိန်ကလေးကလဲပေါ့နော်။အားလေးရှင်းပြပေးပါရှင်။ကျွန်တော်အနေနဲ့ဒီဥပုံလေးဆိုတာဖန်ဆင်းစအချိန်ကနေရှိတယ်ဆိုတာကိုကျွန်တော်အနေနဲ့တွေ့ရတယ်။6ရက်ပတ်လုံးကဘာပေါ်မှာရှိတဲ့အရာအားလုံးဖန်ဆင်းပြီးတော့တတ္တမနဲ့နာဖရာအနေနဲ့အလုတ်ကနေရနာတယ်တန်ရှင်းစေတယ်ငြိမ်ဝတ်စွာနေပြီးတော့ကောင်းကြီးပေးနေတဲ့ဖြစ်ပါတယ်ထိုဖရာသခင်ဟာကျွန်တော်ကိုကောင်းကြီးပေးပြီးတော့တန်ရှင်းစေတော်မူပါတယ်ဘာကြောင့်လဲဆိုတော့ဖန်ဆင်းပြုပြင်သောအရာအလုံးကိုပြီးစီးတဲ့အခါမှာငြိမ်ဝတ်စွာနေတယ်ဆိုတာကိုကဘာဦးချမ်းခိုင်းနဲ့ငယ်တစ်ကနေသုံးမှာဖော်ပြထားပါတယ်ဟုတ်ကဲ့ပါဆရာဘာကြောင့်ဒီတတ္တမနော်ဒီကျက်တတ္တပတ်ရဲ့ပေါ့နော်တတ္တမနေ့ရက်မှာအထိမ်းအမှတ်လောက်တာလဲတခြားနေ့မှာရောဘာကြောင့်မလုပ်တာလဲဆရာတော်မြတ်ရနေစေအငယ်ဆက်တက်မှာကြည့်တဲ့ခါမှာဘာကြောင့်လဲဆိုတော့ထာဝရဘုရားဟာမိုးကောင်းကင်မြေကြီးတယုတ်တမုတ်တရားအထဲမှာရှိသမျှကိုဒီ6ရက်မှာဖန်ပြီးတော့ဖန်ဆင်းပြီးတော့တတ္တမနဲ့မှာဘုရားသခင်ညီဝတ်စွာနေတယ်ဘုရားသခင်နေနဲ့တန့်ရှင်းစေတယ်ဘုရားသခင်ကောင်းကြီးပေးတဲ့အတွက်ကြောင့်တတ္တမနဲ့ဟာအခြား6ရက်နဲ့မတူတာကျွန်တော်အနေနဲ့တွေ့ရပါတယ်ဟုတ်ကဲ့ပါရှင်ဘုရားသခင်ကပေါ့နော်ဟိုအရင်ခေတ်ဣသရေလလူမျိုးကိုတော်ထဲမှာဘယ်လိုမျိုးစုံစမ်းခဲ့ပါသလဲရှင်။ထွန်းမြတ်16ငယ်၄မှာထာဝရဘုရားကကြည့်ရှုပါတဲ့။တင်းအဖို့နောင်မိုးကောင်းကင်ကနေမုံမိုးကငါရွာစေမယ်တဲ့။လူတို့နေ့တိုင်းထွက်ပြီးတော့တနေ့စားလောက်အောင်မုံမာနမုံကိုသိမ်းယူရ။ဒါပေမဲ့တော့ငါရဲ့တရားကိုကြင့်မကြင့်ငါစုံစမ်းမယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်လူတချို့ကပြောလဲဆိုတော့ပညတ်တော်ဆယ်ပါးဆိုတာတိနာတောင်ပေါ်မှာဖရာသခင်ပညတ်တော်ဆယ်ပါး
ပေးမှာပဲရှိတယ်လို့ပြောပေမဲ့ပညာတော်ဆယ်ပါးမပေးခင်နေ့တိုင်းဖရာကမာနမဟုတ်ကြွေးတယ်ပထမနေ့ကနေစတမနေ့မာနမဟုတ်ကြွေးပေမဲ့ဒီစနေနေ့မှာမကြပဲနဲ့ဒီစတမနေ့မှာတောက်ကြနေ့မှာနဆကြတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်ဟုတ်ကဲ့ပါရှင်အဲ့ဒါဆိုလို့ရှင်တော့မာနမဟုတ်ကိုနဆချပေးတာတော့6ရက်မြောက်နေ့မှာပေါ့နော်ဆယ်နော်ဟုတ်ကဲ့ จานเนี่ยมาดีเตยสะเตยสะไปเลยปูยืนตองมาปุ๊ดเลยだใบแม้ตอกจานเนี่ยมานสะฉะไปเลยนสะอยู่ลงยะเดมะปุ๊ดมะโตเบเนตัตตมะเนี่ยมาพยากรรมานะมะฉะไปတော့เบเนดีสัตตมะเนี่ยมาฉะนสะเต็งอยู่เดมานะมุกโกดีตัตตมะเนี่ยมาซ้ายะบาเดเอ้อล่ะโกถั่วเหมี่ยวยะเสร็จ6เงิน20 23ตรงมาพอปะท้าบาเลยมานะมุกกูพยากะไปเลยไอ้ห่ากูตรุเนี่ยเนี่ยกောက်ไปတော့เฉ็จๆเฉ็ดเดเปี่ยวเฉ็จเปี่ยวเดตรุเอาตรุโลชินตโลซ้าบ่อย่างปุบเปลี่ยนน่ะဖြစ်ပါတယ်อ๋ออ่ะสุคุณน่ะเสียชินเป็ดตัวได้ห่าก็ไอ้มานะมุกกูน่ะซะเนาะบ่าจ่องบ่เนาะไอ้โหลမျိုးฉะไปอ่ะเลยเสียบ่าวซอ2ไลฉะไปตรุแล้วปုံมันไอ้นี่มาอ๋อถ้าฉะไปโหลไม่เอาล่ะ บ่จ่องเลยสรอกตัตตมะเนี่ยพระยาเยอุปโภคเนี่ยဖြစ်တဲ့အတွက်ကြောင့်ထွဲ့မြောက်ဆက်ချောင်းငယ်နဲ့ဆယ်ကြည့်တဲ့ခါမှာเนาะဖရာကဘာပြောလဲဆိုတော့တောက်ကြနဲ့မှာငါနဆချပေးမယ်နဆသိမ်းပါတဲ့ဒါပေမဲ့တချို့အနေနဲ့မသိမ်းဘူးစနေနေ့ကြတော့เนาะဖရာကချပေးလားမချပေးလားဆိုတော့သွားဆန်းတယ်သွားဆန်းတော့ဘာမှမရှိဒါပေမဲ့ဖရာက သူစကားနားမထောင်ဘူးမောရှိစကားနားထောင်မထောင်တဲ့အတွက်ကြောင့်တသမနဲ့မှာဥပုံနဲ့မှာဒီမာနတွားကောက်ဖို့တွားရှာတဲ့လူအပေါ်မှာဖရာအမှန်တမ်းမှာဒေါသထွက်ပါတယ်ဟုတ်ကဲ့ဆရာအဲ့လို့ဆိုတော့တဘောကဥပုံနေ့ကိုကောင်းကောင်းဆောက်ရှောက်စေချင်တယ်နောက်သူ့လူတွေသူစကားနားထောင်လားမနားထောင်လားသိစေဖို့အတွက်ဒီမာနမဟုတ်ကိုတောက်ကြနေမှာပဲပေးတာလားဆရာအဲ့လိုမျိုးလားဟုတ်တယ်တောက်ကြနေမှာနဆပေးတယ် จันเนเนสนิเนมาจะลงอ่ะไม่ไปอยู่จันเนเนมาจะรอณีใต้ณีใต้เตยัสสะกောက်ไคเนโอเคပါရှင်ဥပုံနေ့ဟာပေါ့เนาะဘယ်အရာအတွက်ပေါ့เนาะလက္ခဏာတက်တည်ဖြစ်တယ်ဆရာဣဇဂခိုင်း20ငယ်ဆက်နဲ့မှာကြည့်လိုက်တဲ့ခါမှာကျွန်တော်တို့အနေနဲ့ဖရာအနေနဲ့ကျွန်တော်တို့ကိုတန့်ရှင်းစေတယ်ကျွန်တော်တို့ဟာဖရာရဲ့သားသမီးဖြစ်တယ်ဖရာဟာကျွန်တော်တို့ဖရာဖြစ်တယ်ဖရာရဲ့သားသမီးဖြစ်တာနဲ့เนาะ ဖရာရဲ့တာသမီးမဟုတ်တာဒီဘာနဲ့ဒီအထင်းအမှတ်မှတ်ထားလဲဆိုတော့အင်္ဂလိပ်လိုတော့ sign တသမနဲ့ဥပုသ်ဆောင်ခြင်းတသမနဲ့ဥပုသ်ဆောင်တဲ့လူကဖရာတာသမီးဖြစ်တယ်တသမနဲ့ဥပုသ်ဆောင်တဲ့လူကဖရာတာသမီးမဟုတ်ဘူးတသမနဲ့ဥပုသ်ဆောင်တဲ့လူကိုဤတသမနဲ့ဥပုသ်ဆောင်ခြင်းအဖြစ်ဖရာကအာဒီမှတ်သားထားတယ်ဆိုတော့ อิสกะคายนะเซอังเงเซเนี่ยมาရှင်းရှင်းလင်းလင်းရေးသားထားပါတယ်ဟုတ်ကဲ့ဆရာဒါဆိုရင်ဒီဥပုံနေ့ရပါတော့ဘလောက်အထိကြာအောင်မှာလဲဆရာတွင်မြောက်ရ37ငယ်6ဆက်ခွန်မှာကျွန်တော်ကြည့်လိုက်တဲ့ခါမှာဥပုံနေ့ဆိုတာထာဝရတည်တံ့မှာဖြစ်ပါတယ်ဖရာကပါလဲဆိုတော့ငါနဲ့တင်တော့စကြမှာထာဝရပြိညာဖြစ်တယ်ဆိုပြီးတော့ဖော်ပြထားတယ်အဲ့အတွက်ကြောင့်ဥပုံနေ့ဟာအချမ်းနဲ့မတူဘဲနဲ့ကျွ
ဒီအပြစ်မရှိခင်တန်ရှင်သောဥပုံနေရှိတယ်အပြစ်ရှိပြီးမှတန်ရှင်သောဥပုံနေရှိသလိုကျွန်တော်တို့တွားရမယ်ကောင်းကင်နိုင်ငံကျွန်တော်တို့ထားရနေရမယ်ကောင်းကင်တည့်မြေကြီးတည့်မှာတောင်မှတတ္တမနဲ့ဥပုံနေကိုဆောင်ရမှာဖြစ်ပါတယ် ဟုတ်ကဲ့ပါရှင်အဲ့ဒါဆိုရင်ဥပုံတွေကဒီယဟူဒီလူမျိုးတစ်ခုတည်းအတွက်မဟုတ်ဘူးပေါ့နော်ဆရာနော်ဟေရှာ56ငယ်6မှာကြည့်လိုက်တဲ့အခါမှာတတ္တမနဲ့ဥပုံနဲ့ဟာကျွန်တော်အနေနဲ့ဂျူးစ်တယောက်မှမပေါ်ခင်အာဒန်နဲ့အေဝကိုဖန်ဆင်းပြီးကြတဲ့ဖရာအေဒန်ဥယျာဉ်ထဲမှာပေးထားတယ်ဆိုတာကမ္ဘာဦးကျမ်းခန်းကြီးနဲ့အငယ်ကမ္ဘာဦးကျမ်းခန်းတဲ့ငယ်31 အခန်းကြီးနဲ့အငယ်တင့်နဲ့မှာကျွန်တော်တို့တွေ့ရပါတယ်အဲ့အတွက်ကြောင့်ဒီတတ္တမနဲ့ဥပုဟာเนาะဂျူးစ်နဲ့မဆိုင်ပဲနဲ့အာဒံအေဝကိုပေးတာဖြစ်တဲ့အတွက်ကြောင့်လူသားအလုံးအတွက်ဆိုင်တယ်ပြီးမှကယ်တင်ခြင်းရပြီးတော့ကမ္ဘာတည့်မြေကြီးတည့်မှနေတဲ့လူကလည်းဒီဥပုနဲ့ကိုပဲစောင့်တဲ့အတွက်ကြောင့်
အပြစ်မရှိတဲ့အာဒံဧဝကိုတတ္တမနဲ့ဥပ္ပုံဆောင်ခြင်းကိုပေးတယ်အပြစ်ရှိမှလဲစောင့်ဖို့ပေးတယ်အပြစ်လုံးဝမရှိတဲ့ကျွန်တော်တို့ကဘာတည့်ရောက်တဲ့ခါမှာလဲဒီဥပ္ပုံနဲ့မှာဖရာကိုရှစ်ခိုးရမယ်ဆိုတာကျမ်းစာထဲမှာအတိအလင်းဖော်ပြထားပါတယ်ဟုတ်ကဲ့ပါရှင်ဖရာသခင်ရဲ့ဥပ္ပုံလေးကိုပေါ့နော်ဘယ်လိုခေါ်ပါသေးလဲရှင် ငါဥပ္ပုံငါရဲ့ဥပ္ပုံနဲ့ကိုတန်ရှင်းစေပါတဲ့ငါဟာတင်တို့ရဲ့ဖရာဖြစ်တယ်တင်တို့ဟာငါဟာတင်တို့ရဲ့ဖရာဖြစ်တဲ့ကြောင်းတင်တို့သိတဲ့မဲ့သိဖို့ရာဥပ္ပုံနဲ့ကိုငါနဲ့တင်တို့ဆက်ကြမှာလက္ခဏာတက်တယ်ဖြစ်စေပါဆိုပါတယ်အဲ့အတွက်ကြောင့်တတ္တမနဲ့ဥပ္ပုံဆောင်ခြင်းတနည်းအားဖြင့်တော့ สบัดอังกฤษโลกอเรสร้างเช่นหาพยาเนี่ยตู้เยหลูดิสัจจะมาลักษณะติดๆဖြစ်ပါတယ်အင်္ဂလိပ်လိုဆိုင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါရှင်ဥပုံလေးကိုပေါ့เนาะလူအတွက်တာဝန်ဒါမှမဟုတ်ကောင်းကြီးမင်္ဂလာဖြစ်စေဖို့ရည်ရွယ်တာလားရှင်ကျွန်တော်အနေနဲ့တူတူလေးပြောလိုက်မယ်ဆိုရင်ဒီဥပုံနဲ့စောင့်ခြင်းဟာကောင်းကြီးမင်္ဂလာဖြစ်ပါတယ်ဟေရှာ53ရက်53လဲမှာကြည့်လိုက်တဲ့အခါမှာ ကျွန်တော်အနေနဲ့ဖရာကိုချက်တယ်ဖရာပင်ရကတော့ကိုစောင့်တယ်ဥပုံနဲ့ကိုစောင့်မယ်ဆိုရင်ထာဝရဖရာမှာပျော်မွေ့ရမယ်တဲ့ပြီးတော့ဥပုံနဲ့စောင့်တဲ့ခါမှာတောင်မှကျွန်တော်အနေနဲ့ကိုစကားမပြောဘဲကိုအလုံးမလုပ်ဘဲနဲ့ပျော်တယ်လို့ထင်ပြီးတော့ပျော်မယ်ဆိုရင်ဖရာအနေနဲ့တင်တို့ကိုကောင်းကြီးပေးမယ်တဲ့ထာဝရဖရာမှာတင်တို့ပျော်မွေ့ရမယ်မြေကြီးပေါ်မှာမြင့်တော့အရက်ကောင်ကစီးစေမယ်တ
Logama, Israel Lumurico, General Gilaidekama. The Turo and a gate in China sign bureau, General Rune Tandu, the credo go Yongjin, Turo, like it in China, much Yongjin, like it in Chemia, Dabe, Abian, Isaac, Yakoku, Papa Yaga, deep baited time, eh, Turo and in that light shout the kama, Kababo, ma, Yaku, tea time out. Pinya, she so, a chanta so. Lutotom Yamia, juice loom, yodi pit, eh, so I do it. Bajang lezro, paya, and nay, he shang as a shang, I said, don't say late emma. They a baya go on my osa, nitin kunga chuimime. Kababo mamien, though a yak gunga see same, eh, so the gadiha. Yakut had dying juice, eh, boma, day out the low. General Payago, chichin up here, uboneko, soundness, and Payaga general go the gay. Loga, my gongi be the gay, though. Gongin, nanga, teaching rogo, boos on my pip, bade. ဟုတ်ကဲ့ပါရှင်ကျမတို့ဟာပညာတော်၄ပါးကိုအစပိုင်းရက်ဒီမှာဆိုလို့ရှင်ကျမတို့လေ့လာခဲ့တယ်ပထမပညာတော်၄ပါးမှာဆိုရင်ဘုရားသခင်ကိုကျမတို့စိတ်လုံးအကျွေးမဲ့အစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှနဲ့ချစ်ချောင်းကိုပြတာခဲ့ပါတယ်ဒီလိုအတိမတ်မပြုတ်ဘဲနဲ့ကိုရောကိုကျမတို့မှန်ကန်စွာကိုးကွယ်ဝေပြုနိုင်မှာမဟုတ်ပါဘူး ဒီပညာတော်ကိုလွန်ကျူးခဲ့တဲ့နှစ်ပေါင်းများစွာတရှောင်းပါဆိုရင်တစ္ဆာရှိစွာစောင့်ရှောက်ခဲ့ကြတဲ့လူတွေရှိတယ်ရုပ်ထုတချို့ဆိုရင်ရုပ်ထုကိုးကွယ်ခြင်းဝိညာဉ်ကိုးကွယ်ခြင်းဘယ်အခါမှအဲ့ဒီတုန်းကမပေါ်ပေါက်တဲ့အပြင်လူဟာဆိုရင်သေးငယ်နှိမ့်ကြတဲ့အသက်တာမျိုးနဲ့လဲမရှိခဲ့ပါဘူးလူဟာဆိုလို့ရှိရင်တချို့ကပြောကြပါတယ်မြောက်မျိုးကနေ ကြီးပွားလာတယ်လို့တချို့ကယူဆကြပါတယ်ဒါဟာမဟုတ်ပါဘူးရှင်အတူချုပ်ပြောရမယ်ဆိုရင်ဖရာသခင်ရဲ့ဥပုံနေကိုကျမတို့ဘယ်လိုသဘောထားလာလဲဆိုတာဖရာသခင်ပေါ်ကျမတို့ဘယ်လိုသဘောထားတင့်တယ်လဲဆိုတဲ့အကြောင်းကိုကျမတို့စင်ကြရမှာဖြစ်ပါတယ်ဖန်ဆင်းတော်မူတဲ့အရှင်ကိုကျမတို့ဝုပြုကိုးကွယ်တဲ့အခါမှာဥပုံနေကိုတင့်တော်နေရာမှာပြန်တည်ထားဖို့ရန်အတွက်ကျမတို့စိတ်ဆုံးဖြတ်ဖို့ရန်အရေ
ကျွန်တော်တို့ဆုတောင်းဆက်ကြရအောင်ဆုတောင်းရအောင်ကောင်းကင်ဘုံရှင်ရမတော်မူသောကျွန်တော်တို့ဖာကိုရရှင်ဒီအီလောကကိုချောက်ရပတ်လုံးဖန်ဆင်းပြီးတတ်သမနဲ့၌ညီဝဆောအနာယူပါ၏တန်ရှင်းစေပါ၏ကောင်းကြီးပေးပါ၏လောကနိုင်လူတောက်တော်များများဒီကိုရရှင်အကေတင်ရှင်ဖန်ဆင်းရှင်နဲ့မယုံကြည်ပါမလက်ခံပါ လူဒီအလိုလိုဖြစ်လာပြီး evolution theory အရမြောက်မှဆင်းသက်လာသည်ဟုယုံကြည်ပါ၏။သို့တော်လည်းကဘာဒီအလိုလိုမဖြစ်ပေါ်ကြောင်းကျွန်တော်တို့တပတ်၌
คนในเยสีเช่นอาเพียงจันโรตเตเตขันในมาอีอธุตเพียงตัตมานิอุโบสังเช่นอาเพียงกุโรเชนเตเตขันในโตขึ้นกุเปโตจังจิสเตมาอีอินเดเรนกุโรเชนอุโบในกุเปเช่นดีกุโรเชนเนสเตตัวยาด้วยส่งยังกุโรอาชิมวยังเช่นเพียบไปอีอุโบในสังเช่นกุเปโยชนสวาตัตมานิสังเช่นกุเปโยชนสาสังเช่นอาเพียงอีโลกาในจูสเมียเกตุจันโรกุกังจิเปโรมุบา ทุกอย่างมันก็เป็นกางเกงในงานในเลยตัตมาในสาวในโตตุมีพิเศษรอมุบะกางเกงเต็มยี่จีเต็มในเลยตัตมาในกูสาวในโตตุมีพิเศษในบ่อยาจันโอจะมาดูอาลงกูคงอาเปรอมุบะคิดดอยนามารับเพียงสุดดาวใบพะอาเมน